တကယ်စစ်မှန်ပြီးရေရှည်တည်တံ့တဲ့ကြွယ်ဝမှုကိုတိဆောက်ဖို့လိုဝက်ချက်ကဘာမှဖြစ်မလဲတကယ်တော့လေဒါရွဝက်ချက်ကြီးတော့လည်းမဟုတ်ပါဘူးဘယ်သူမှဆိုလိုက်လို့ရတဲ့ရှင်းရှင်းလင်းလင်းအဆင့်30ပုံစံတစ်ခုပဲရှိပါတယ်ကဲဒီနေ့အဲ့ဒီအကြောင်းကိုတစ်ချက်လေ့လာကြည့်ကြရအောင် ဟုတ်ပြီအဲ့ဒီအစင်ဒီထဲကိုတမ်းပြီးမဝင်ခင်မှာချမ်းသာတယ်ဆိုတဲ့စကားလုံးကိုခဏလောက်အသေးပေဖွင့်ကြည့်ကြရအောင်ဘာလို့လဲဆိုတော့အခုချမ်းသာတယ်လို့ပြောလိုက်တာနဲ့ခေါင်းထဲမှာစိန်ခံရွက်လေးကြီးဒီကိုပန်ချက်လေးရင်ဒီပေါ်လာတယ်ဆိုရင်အခုပြောမယ့်အကြောင်းအရာနဲ့နည်းနည်းလေးလွဲသွားနိုင်လို့ပါပဲအမှန်တကယ်တော့လေချမ်းသာတယ်ဆိုတာပိတ်ဆံကကိုဘဝအတွက်စိတ်ဖြီးစည်းစရာတခုမဟုတ်တော့တဲ့အခြေအနေကိုပြောတာပါဟုတ်တယ်ဆုံးဖြတ်ချက်တွေချတဲ့အခါငွေကအတားအဆီးမဖြစ်တော့ဘူးမချစ်မတ်တဲ့အခက်အခဲတွေကြုံလာရင်လဲငါမှအစင်သင်းရှိတယ်ဆိုတဲ့စိတ်အေးချမ်းမှုမျိုးပေါ့ဒါက Instagram ပေါ်မှာမြင်နေရတဲ့အပေါ်ယံကြွယ်ဝမှုနဲ့တကယ်လက်တွေ့ဘဝကစိတ်အေးချမ်းမှုကြားကတကယ်ကိုကြီးမားတဲ့ကွာခြားချက်ပဲဖြစ်ပါတယ်ကဲပထမဆုံးအဆင့်ကိုကြည့်လိုက်ကြရအောင်ဒီအဆင့်ကတော့စိတ်ပိုင်းဆိုင်ရာအခြေခံအုံမြစ်ကိုချတဲ့အဆင့်ပါဘာလို့ဆိုလိုချင်တာလဲဆိုတော့ကြွယ်ဝမှုကိုတိဆောက်တာကအပြင်ကလှုပ်ဆောင်ချက်တွေနဲ့မစပါဘူးကိုယ့်ရဲ့အတွင်းစိတ်နဲ့စိတ်ထားကိုပြောင်းလဲတာနဲ့စတင်တာပါဒီ slide ကတော်တော်လေးအရေးကြီးတဲ့အကြောင်းတစ်ခုကိုချောပြနေတာပါပတ်စံပြတ်တာ next နေတာခြိုက်ကကွာခြားချက်ပေါ့ကြည့်ပါပတ်စံပြတ်တယ်ဆိုတာကရရည်ချင်းနေတခုပဲအခုလိုလို့ဆိုတော့ပတ်စံမရှိသေးဘူးဆိုတဲ့သဘောမျိုးဒါမှမဆင်းရဲတယ်ဆိုတာကကြတော့ကိုတတ်မှတ်လိုက်ကအမတ်သားတစ်ခုဖြစ်သွားရောငါတို့လူတွေကဒါမျိုးတွေဘယ်တော့မှမရနိုင်ပါဘူးဆိုတဲ့အတွေ့အမျိုးတွေကိုကန့်သက်လိုက်တာပါဆိုတော့ပထမဆုံးလောက်ရမှာကဒီစိတ်ပိုင်းဆိုင်ရာအတားအဆီးကိုဖြိုချဖို့ပါပဲအဲ့လာကပထမဆုံးအောင်မြင်မှုနောက်တဲ့အရေးကြီးတဲ့စိတ်ပိုင်းဆိုင်ရာပြောင်းလဲမှုတစ်ခုကပါလဲဒီလားဒါကြရလေပိတ်ဆံလို့အလုတ်လုတ်လို့ရတဲ့ဆုလောက်တစ်ခုလို့မြင်ရတဲ့အနာဂတ်မှာပိုကြီးမားတဲ့အရာတွေလုပ်ဖို့ view ဟာကြအထုံးချရမယ့်ကိရိယာတစ်ခုဖြစ်ပြောင်းပြီးမြင်တော့ဖို့ပါပဲဒီတွေးခေါ်လေးတစ်ခုပြောင်းလိုက်တာနဲ့အရာအလုံးကပြောင်းလဲသွားနိုင်ပါတယ်ပြီးတော့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုထိန်းချုပ်ဖို့ရည်ကြီးပုံကိုလည်းလုံးဝမမေ့တဲ့မှာပေါ့ဘာလို့လဲဆိုတော့လေကိုယ့်ရဲ့စိတ်ပိုင်းဖြတ်ချက်တည်တဲ့ပတ်ဝန်းကျင်ကကိုယ့်ရဲ့အပြုမှုကိုပိုပြီးပုံသွင်းနိုင်လို့ပါစီကန်ရှိဖို့တိုးတက်ဖို့ထောက်ကူပြုတဲ့ပတ်ဝန်းကျင်တစ်ခုကိုတမင်တကာကိုဖန်တီးယူရမှာပါဒါကကျွဲဝချမ်းသာမှုရှင်တန်ကြီးထွားဖို့အတွက်မြေရောစကောင်းတဲ့မြေရလို့ပြင်ဆင်ပေးသလိုပါပဲဟုတ်ပြီစိတ်ပိုင်းဆိုင်ရာအခြေခံအုံမြတ်ကိုချပြီးပြီဆိုတော့ဒုတိယအဆင့်ကိုဆက်သွားကြရအောင်ဒါကတော့တကယ်လက်တွေ့အလုပ်လုပ်ရမယ့်အပိုင်းပါပြောရရင်ဒီအဆင့်ကလူအများစုလက်မြောက်အရှုံးပေးသွားတဲ့နေရာပဲဘာလို့လဲဆိုတော့တကယ်ကိုစိတ်ရှည်မှုနဲ့စ조사အားထုတ်မှုကိုစမ်းသပ်မယ့်နေရာဖြစ်နေလို့ပါအခုဒီနေရာမှာစိတ်ရှည်တယ်ဆိုတာကလက်ပိုက်ကြည့်ပြီးဘာမှမလုပ်ပဲစောင့်နေတာကိုပြောတာမဟုတ်ဘူးနော်ဒါကအချိန်ကာလတစ်ခုအထိစ조사ပန်းစားလှုပ်ဆောင်ရက်နဲ့ရှေ့ကိုအချိန်နဲ့ရွေ့လျားလို့စိတ်ရှိတာကိုဆိုလိုတာပါဆိုလိုတာကနေ့စဉ်မှာတော့အရေးတကြီးလုပ်ရမယ်ဒါပေမဲ့ရတဲ့အတွက်ကိုတော့နစ်နဲ့ချီပြီးစိတ်ရှိရမယ်ဆိုတဲ့သဘောပါပဲဒီအစစ်မှာလိုရမယ့်အဓိကလှုပ်ဆောင်ချက်တွေကတော့တစ်လမ်းကြောင်းမှန်ကိုရွေးချယ်ဖို့ပါဆိုလိုတာကကိုထည့်လိုက်တဲ့စ조사အထောက်မှုကအချိန်နဲ့တက်ရိုက်အချိုးမကျပဲအစားပေါင်းများစွာပူရီမားတဲ့အကျိုးရလက်တွေပြန်ရနိုင်မယ့်နယ်ပယ်မျိုးကိုရှာဖို့ရွေးချယ်ရမှာပါပြီးရင်အဲ့ဒီနယ်ပယ်မှာဘယ်သူမှမြုပ်ကွယ်မပြုနိုင်လောက်တော်လာတဲ့ဒီကျွမ်းကျင်အောင်လုပ်ရမယ်အထူးကအချင်းကိုရောင်စားနေရမျိုးမဟုတ်ပဲတိုးချဲ့နိုင်တဲ့ရလက်တွေဖန်တီးဖို့ပါပဲပြီးတော့ပြောင်းလဲနေတဲ့လောကကြီးနဲ့အညီကိုအမြဲတမ်းပြန်လဲတီးထွင်နေရဒီမှာရန်ကောင်းတဲ့ဥပမာတစ်ခုရှိပါတယ်တာမန်အလုပ်နဲ့တိုးချဲ့နိုင်တဲ့ရလက်ကြကကွာခြားချက်ပါဟမ်ဘဂါတွေလုံးကိုယ်တိုင်လုံးနေရကအလုပ်ပါအချိန်နဲ့ကန့်သက်ချတယ်ဒါပေမဲ့ဟမ်ဘဂါတွေကိုအများကြီးထုတ်လုပ်နိုင်တဲ့လုပ်ငန်းစဉ်တစ်ခုလုံးကိုဒီဇိုင်းဆွဲတာကြတော့ရလက်ပါအဲ့ဒီလိုအကျိုးတရားမှုကဟန်တကယ်ကျွဲဝမှုကိုဖန်တီးပေးတဲ့အဓိကအင်ဂျင်ပါနဲ့ကဲအခုဆိုရင်အဆင့်3ကိုရောက်လာပါပြီဒီအဆင့်ကတော့ဒုတိယအဆင့်မှာစူးစမ်းရှာဖွေထားတဲ့ငွေကို view ဟာကြနဲ့ကိုယ်တို့ပြန်ပြီးအလုပ်လုပ်ခိုင်းတဲ့အပိုင်းဖြစ်ပါတယ်ဒီအဆင့်အတွက်အခြေခံကြဆုံးအရေးကြီးဆုံးစီမင်းကတော့ရှင်းလေးပါပဲ3ဓာတ်ထက်ပိုပြီးဝင်ငွေရှာရမယ်ဒါပါပဲကိုယ့်ရဲ့ဝင်ငွေနဲ့3ငွေကြားကကွာဟချက်ကိုတက်နိုင်တဲ့လောက်ကျေနိုင်သမျှကျေအောင်လှုပ်ဆောင်ရမှာပါအဲ့လိုပို့ရှာလာတဲ့ငွေနဲ့ပထမဆုံးလောက်ရမှာကပါလဲဆိုတော့အရေးပေါ်ရန်ပုံငွေတိစောက်ဖို့ပါဒီနေရာမှာတတိထားရမှာကဒါဟာရင်းနှီးမြှုပ်နှံဖို့ပိတ်ဆံမဟုတ်ပါဘူးနော်ဒါကမထင်မှတ်တဲ့အခက်အခဲတွေအလုတ်ပြုတ်တာမျိုးတွေနဲ့ကားကွယ်ပေးပြီးစွန့်စားမှုတွေပြုလုပ်နိုင်ဖို့အခွင့်အလမ်းပေးမယ်ကိုယ့်ရဲ့3လကနေ12လစာနေထိုင်စရိတ်ဘတ်ဖာတစ်ခုပဲဖြစ်ပါတယ်ဒါကကိုယ့်ရဲ့အားရစက်ကွန်ရက်ပါအရေးပေါ်ရန်ပုံငွေပြည့်ထားပြီဆိုရင်တော့โอเคအခုမှတကယ်ကြွယ်မှုတိစောက်တဲ့ခီးကိုစတင်ပါပြီပိုလန်ငွေတွေကိုရေရှည်တည်တံ့တဲ့ကြွယ်မှုအဖြစ်ပြောင်းလဲရမယ်။အဲ့ဒါအတွက်ပထမဆုံးကတော့ပုံမှန်ရင်းနှီးမြှုပ်နှံပါ။ပြီးရင်အိမ်ချမ်းမြေလိုကင်တွယ်လို့ရတဲ့ပိုင်ဆိုင်မှုတွေကိုစဉ်းစားပါ။ဝင်ငွေလမ်းကြောင်းအသစ်တွေထပ်ရှာဖွေပါ။နောက်ဆုံးမှာတော့အရေးကြီးဆုံးကကိုတီဆောက်ထားတဲ့ပိုင်ဆိုင်မှုတွေကိုအာမခံထားတာမျိုးနဲ့ကာကွယ်ဖို့ပါပဲ။ဒီစင်းတွေကိုတဆင်ချင်းစီအစစ်လိုက်လှုပ်ဆောင်တော့ရမှာပါ။ဟုတ်ပြီ။အခုပြောပြခဲ့တဲ့အဆင့်ထုံးစင်ကိုကြော်ဖြတ်နိုင်ပြီဆိုရင်ချမ်းသာပြီလို့ပြောလို့ရပါတယ်။ဒါပေမဲ့
အစာကလေးကမပြောပြထားတဲ့လျှော့ဝှက်စတုထအဆင့်တစ်ခုရှိနေပါသေးတယ်။ဒါကဒီခေတ်စဉ်တစ်ခုလုံးရဲ့အဆုံးပန်းတိုင်လို့တောင်ပြောလို့ရပါတယ်။အဲ့ဒီစတုထအဆင့်မှာလှုပ်ဆောင်ရမယ့်တခုတည်းသောအရာကတော့ရှေ့ဆက်လှုပ်ဆောင်ပါဆိုတာပါပဲ။ဟုတ်ပါပဲ။ရိုးရှင်းနေတော့ဒါပေမဲ့အရန်ကိုအစွမ်းထားပါတယ်။ဘာကိုဆိုလို့လဲဆိုတော့ရွေးချက်ရှိတဲ့ဘဝတစ်ခုကိုတိဆောက်ခြင်းဆိုတာဘယ်တော့မှမပြီးဆုံးတဲ့အမြဲတမ်းရှေ့ဆက်သွားနေရမယ့်လုပ်ငန်းစဉ်တစ်ခုဖြစ်တယ်ဆိုတာကိုအလေးပေးနေတာပါ။ ဘာလို့လဲကြည့်တော့ကျွေးဝါချမ်းသာမှုရဲ့တကယ်အဆုံးရှုံးရည်မှန်းချက်ကကိုယ်ဒီအများကြီးပိုင်ဆိုင်ဖို့တတ်မဟုတ်ပါဘူးအဓိကလွတ်လပ်မှုနဲ့အတီးပယ်ရှိတဲ့ဘဝကျုပ်ကိုတည်ဆောက်နိုင်စွမ်းရှိဖို့ပါပဲပိုင်ဆိုင်ကိုကိုယ့်ရဲ့တကယ်တန်ဖိုးတွေကိုယ့်ရဲ့ရည်မှန်းချက်တွေနဲ့ကိုင်းညီတဲ့ဘဝကျုပ်ကိုဖန်တီးဖို့အတွက်ကိရိယာကျုပ်အဖြစ်အပြည့်ကိုအသုံးချနိုင်တဲ့အခြေအနေကိုရောက်ရှိသွားတာပါ ဒါကြောင့်နောက်ဆုံးအနေနဲ့ဒီမိခွန်းလေးတစ်ခုနဲ့အဆုံးသတ်ချင်ပါတယ်တကယ်လို့မျိုးငွေရေးကြီးတွေကစိုးရင်စရာကိစ္စတစ်ခုမဟုတ်တော့ဘူးဆိုရင်ကိုယ့်ဘဝအတွက်ဘယ်လိုမျိုးရည်ရွယ်ချက်ကိုတည်ဆောက်မလဲဒါကပိတ်ဆံဘယ်လောက်ရှာမလဲဆိုရင်မိခွန်းထက်အများကြီးပိုပြီးအရေးကြီးတဲ့မိခွန်းတစ်ခုပါပဲ